แกเอาพี่ไอ้เด้อไอ้เด้อที่มาตะแช่ที่มาตะแช่จี้ไล่ตะแช่จี้ไล่เนาะเสี่ยรู้ที่มาเสี่ยที่มาสะลุงอ่ํายีไล่แกเนาะสะลุงอ่ํายีไล่แกแอปเปิ้ลสุบี้รอสะลุงอ่ํายีไล่แกไอ้เด้อสะลุงอ่ํายีไล่ได้ขาจ้ารอตูดีเอามาจี้ไล่บาอย่างมาไม่เปี่ยวဟုတ်ပြီနော်ဘာရောင်မပြဘူးဒီမှာဆရာကရှောက်ပြီးတော့ရေးလိုက်တယ်ဒါမှမဟုတ်ဟိုစလုံးပေါင်းမှားတယ်ဆိုရင်သူကအောက်မှာညင်းဒီလိုညင်းအတွန်းတွန်းနဲ့အနီရောင်လေးနဲ့သူပေါ်ပြမှာဟုတ်ပြီနော်ညင်းအတွန်းတွန်းနဲ့အနီရောင်လေးနဲ့ပေါ်ပြမှာဒီမှာလဲဆရာရှောက်ရိုက်တာပဲဒါမဲ့အနီရောင်လေးနဲ့သူပေါ်ပြတာပဲအဲ့တော့တို့ကညမာစာနဲ့ပြန်ရေးကြည့်လိုက်တယ်ညမာစာနဲ့ရေးကြည့်လိုက်တဲ့အခါကျတော့ဆရာအမှန်ရေးတယ်ပေါ့နော်တို့ကရင်ပြည်နယ်ဆိုပြီးတော့ငါတို့ရဲ့မြန်မာအခက်ရာအမှန်နဲ့ရေးတာပဲဒါပေမဲ့လည်းသူကငင်းနီနဲ့ပဲသူပြတယ်ဘာဖြစ်လို့ငင်းနီနဲ့ပြဆိုတော့စလုံးမှားနေပါတယ်ဆိုပြီးတော့သူကပြောတာဟုတ်ပြီနော်စလုံးမှားနေပါတယ်ဆိုပြီးသူကပြောတာအမှန်တော့တို့မြန်မာအခရမှာကြတော့မမာဘူးလေဟုတ်တယ်မလားအင်းပြီနေဆိုတော့အဲ့လိုမျိုးကြီးရမှာမဟုတ်လားမမာဘူးလေဒါပေမဲ့အင်္ဂလိပ်စာမှာကြတော့မှားရင်မှားတယ်မှန်ရင်မှန်တယ်လို့သူကပေါ်ပြတယ်ဟုတ်တယ်နော်သူကဒီအောက်ကမြင်းဒီကအင်္ဂလိပ်စာအတွက်အဓိကထားပြီးတော့အဲမှားတယ်ဆိုရင်မြင်းဒီနဲ့ပြမယ်ဟာမှန်စလုံးပေါင်းမှန်တယ်အဓိပ္ပာယ်ရှိတဲ့စလုံးဖြစ်တယ်စလုံးပေါင်းမှန်တယ်ဆိုရင်သူကနီးနီနဲ့ပေါ်ပြတယ်နော်အာမှားတယ်ဆိုရင်ပေါ့မှန်တယ်ဆိုရင်တော့သူကမပေါ်ပြတော့ဘူးပေါ့ဟုတ်ပြီလားဟုတ်ပြီအဲ့တော့ဘလို့ပဲပေါ်ပြပေါ်ပြငါတို့ဒီစလုံးအမှန်ရေးတယ်မပေါ်ပြဘူးဒါပေမဲ့မြမစာရေးတယ်အမှန်တော့ရေးတာပဲဒါပေမဲ့ तू ကမြမစာမှာကြတော့ကိုရီဘလိုပဲမြမအကိယာမှာမှန်နေပါစေ तू ကမြင်းနီနဲ့လဲပေါ်ပြမယ်အခါတလေမှာမြင်းအပြနဲ့လဲ तू ကပေါ်ပြမယ်ဟုတ်ပြီနော်အဲ့တော့ဘလိုပဲပေါ်ပြတို့ဒီကောင်ကြီးပေါ်ထားတာကိုမကြိုက်ဘူးပေါ့ဟုတ်လားမကြိုက်ဘူးပေါ့မျက်စိထဲမှာရှုပ်နေတယ်ပေါ့နော်မျက်စိထဲမှာရှုပ်နေတယ်ဘာလဲမသိဘူးအောက်ကမြင်းဟိုဟာမြင်းအတွန်းတွန်းနဲ့အမီရောင်ကြီးတွေအပြာရောင်ကြီးတွေလိုက်ဖြစ်နေတယ်ပေါ့ဒါဆိုရင်အဲ့ဒီကောင်ကငါတို့ကမလိုအပ်ဘူးဖြောက်ချင်တယ်ဆိုရင်ဖြောက်လို့ရတယ်နော်အဲ့တော့ကိုဘလို့ဖြောက်မလဲဆိုတာကိုဇာပြောပြမှာဟုတ်ပြီလားကဲဒါဆိုရင်ဇာတို့အဲ့ဒီမှာ5နော်ဖိုင်နယ်ကိုဝင်မယ်ဒီစားလိုက်ကြည့်ကြမယ်နော်ဖိုင်နယ်ဝင်မယ်ပြီးရင်ဒီမှာအောက်ဆုံးမှာ OPPIONS option ဆိုတာရှိတယ်အဲ့ဒါကိုထပ်နိုင်မယ်ဟုတ်ပြီနော်ဖိုင်ဝင်တဲ့ option နိုင်တယ်ပြီးသွားရင်ဒီလိုပေါ်လာတဲ့အထဲတဲကမှငါတို့ profile เนาะ PROOFIN เนาะ profile အဲ့ဒီကောင်လေးကိုနှိပ်လိုက်မယ်เนาะအဲ့ဒီကောင်ကိုနှိပ်မယ်ဟုတ်ပြီအဲ့ဒီကောင်နှိပ်လိုက်တဲ့အချိန်မှာတို့ဒီထဲမှာတစ်ချက်ကြည့်မယ်နော်ဒါကြည့်လိုက်တဲ့အခါမှာအဲ့ဒီမှာတို့တွေ့ရပြီဟုတ်လား chess နော် spelling s you are try နော်သူပြောတယ်နော်စလုံးပေါင်းမှရင်သူပေါ်ပြပါဆိုတာကိုသူပြောထားတာနော်အဲ့တော့ဒီမှာအမှန်ချင်းလေးနဲ့သူပေးထားတယ်မဟုတ်လားအဲ့ဒီအမှန်ချင်းလေးကိုငါတို့ဖြောက်ပြရမယ်ဟုတ်ပြီနော်ကဲအမှန်ချင်းလေးကိုဖြောက်လိုက်မယ်ဖြောက်ပြီးရင်ကဲโอเคနေကြည့်မယ်ဒါဆိုရင်ညင်းအနီတွေဖြစ်သွားတာပြက်သွားတယ်เนาะโอเคနေမှပြက်မှာเนาะဒါပေမဲ့ဘာကြံနေသေးလဲကြည့်ကြည့်လိုက်အောင်ဆက်ညီလာကကြည့်ကြည့်လိုက်ဘာကြံနေသေးလဲအပြာရောင်ကြံနေသေးတယ်ဟုတ်တယ်เนาะအနီတော့ပြက်တာတော့မှန်ပြီအပြာရောင်ကြံနေသေးတယ်ဒါဆိုရင်အပြရောင်မှာဖြောက်ချင်တယ်ဆိုရင်လည်းအဲ့ဒီမှာပဲဖိုင်တဲ့ကိုပဲထပ်ဝင်မယ် option ကိုထပ်ဝင်မယ်ပြီးရင်ခုနနေရာ profile ဆိုတဲ့နေရာကိုထပ်ဝင်မယ်
ปีเอไอ้มาน้ำมาเอวีอาร์กิมัดมัดกรัมมาเนี่ยเอล่าเอสยูอาร์ทรายทุกอย่างเนาะไอ้กองเนี่ยอแมนชิลีกูงารู้เช่าวิไลบาปีโอเคในไลบาถ้าสูงอัพยาอย่างพี่นี่เราเลยตัวเช่าวิไลมาเอาวิละไอ้ดอกอันนี้ยาวไหมพี่พี่อัพยาอย่างไหมพี่พี่ดูเช่าชิเนี่ยสูงไอ้ดีมาดูเช่าเลยอะถ้าอากูเสียตะคุซี่ที่เราพี่อะเนาะอเมริกาตะขาเรียกวิบีก็อันนี้ยาวนะตะขาเรียกเช่าชิเนี่ยอัพยาแล้วตะขาเรียกเช่าเช่าเช่าพี่โอเคในไลไอ้ดอกโลโลยานั่นเลยพี่เนาะซิมบิมลายามลาได้ไหมเนาะอะไรส่วนเองเราไปเราเอามาซาจิโรจิเราอันนี้ดีพี่พี่นี่เลยอันยาอี้พี่พี่นี่เลยส่วนเองชาวโลกได้ยังไหมเนาะเอาไปอะไรส่วนเองพี่ได้รู้ดีชาวโลกยากกว่าเนาะชาวไรก็